အားလုံးပဲမင်္ဂလာပါ Grade 11 Biology ရဲ့ Chapter 5အပိုင်း2ကလေးကနေကြိုဆိုပါရစေ 5.1.2 ကျောင်းသုံးစာအုပ်စာမျက်နှာနံပါတ်69နဲ့80မှာပါပါတယ်ဒီပိုင်းလေးကိုမလေ့လာခင် cell cycle လို့ခေါ်တဲ့ cell ရဲ့တန်တရားလေးကိုပြန်စဉ်းစားကြည့်ရအောင်ပါတက်ရှိကိုယ်တဲ့တစ်ခုလုံးမှာလိန် cell ကလွဲလို့ကျန်တဲ့နေရာအားလုံးမှာဖြစ်တဲ့ cell ကွဲပွားမှုကို Mitosis cell division လို့ခေါ်တယ်အဲ့ဒီ Mitosis cell division ကိုကွဲပွားဖို့အတွက် ready ဖြစ်ဖို့ရာ cell က interphase ဆိုတဲ့ကြားကဏ္ဍအဆင့်ကိုဖြတ်ကျော်ရတယ် interphase ဆိုတဲ့ကြားကာလမှာ G1 ရဲ့ S ရဲ့ G2 ရဲ့ဆိုတဲ့အဆင့်၃ဆင့်ကိုဖြတ်ကျော်တယ်ပြီးမှ mitosis ဆဲကွဲပွားခြင်းရဲ့ကဏ္ဍ၄ရက်ဖြစ်တဲ့ prophase, metaphase, anaphase, telophase အဆင့်ကိုဖြတ်ကျော်ပြီးနောက်ဆုံးမှာတော့ cytoplasm လေးကနှစ်ချမ်းကွဲထွက်ပြီးတော့ကြာ daughter cell လေးနှလုံးရပါတယ် cytokinesis ဆိုတဲ့ဖြစ်စဉ်ကိုဖြတ်ကျော်တယ် cytokinesis ပြီးရင်တော့ cell ကအသစ်တစ်ဖန်ပြန်လည်မွေးဖွားပြီးတော့ G1S, G2 ဆိုတဲ့ interphase အဆင့်ကိုပြန်ပြီးဖြတ်ကျော်ရမယ်ပြီးရင် mitosis cell division ရဲ့ကဏ္ဍ၄ရက်ဖြစ်တဲ့ prophase, metaphase, anaphase, telophase အဆင့်ကိုဖြတ်ကျော်မယ်ပြီးရင် cytokinesis အဆင့်ဖြစ်တဲ့ cytoplasm နှစ်ချမ်းကွဲမယ်တခါအသစ်တစ်ဖန်ပြန်ပြီးမွေးဖွားမယ်အဲ့လိုနဲ့ cell တွေတန်တရားလဲနေတယ်ဆိုတာရှေ့ပိုင်းမှာမှတ်ခဲ့ပြီးသားပါဒီပုံလေးကိုကြည့်လိုက်တယ်ဆိုလို့ရှိရင်လည်းပြန်ပြီးမှတ်မိလောက်ပါတယ်နော်အဲ့တော့ cell ကွဲပွားခြင်းနဲ့ပတ်သက်ပြီးနာမည်လေး2မျိုးပေါ့နော် mitosis, meiosis ဒီတက်ရှိကိုယ်တယ်မှာလိန် cell sex cell လို့ခေါ်တယ် gonad လို့ခေါ်တယ်လိန် cell တွေမှာသာဖြစ်ပွားတဲ့ cell ကွဲပွားခြင်းကို meiosis လို့ခေါ်တယ် meiosis ဒီဒါပဲ circuit ဖြစ်တယ် meiosis 1 meiosis 2ဆိုပြီးတော့နှစ်ခါဖြစ်မယ်နောက် mitosis ကတော့လိန် cell ရလွဲလို့ကျန်တဲ့ body cell အလုံးမှာဖြစ်တဲ့ cell ကွဲပွားမှုဒီ mitosis cell ကွဲပွားမှုကတော့ single circuit ပါပဲအဲ့တော့ mitosis cell division နဲ့ပတ်သက်ပြီးအသေးစိတ်နားလည်ဖို့အတွက်ဒီပိုင်းလေးကိုလေ့လာဖို့တိုက်တွန်းချင်ပါတယ်အဲ့တော့ mitosis cell ကွဲပွားနည်းမှာကဏ္ဍအနေနဲ့၄ရက်ခွဲပြီးလေ့လာပါမယ် prophase, metaphase, anaphase, telophase ပေါ့ကြားထဲမှာ metaphase ကြားမှာ pro metaphase, anaphase ကြားမှာ pro anaphase, telophase ကြားမှာ pro telophase ဆိုပြီးတော့အဲ့လိုကဏ္ဍတွေလည်းခွဲပြီးတော့လေ့လာလို့ရပါသေးတယ်ဒါလေးကတော့လေ့လာသူတွေရှင်းလင်းစေဖို့အတွက်၄ရက်ပဲခွဲပြီးတော့လေ့လာလိုက်တာပါအဲ့တော့ mitosis ဆဲကွဲပွားခြင်းကိုစပြီးတော့လေ့လာရအောင်ဆဲကွဲပွားတဲ့လုပ်ငန်းစဉ်မှာဂျားကာလအတော်အတွင်း interphase တုန်းက G1S, G2 ဆိုတဲ့အဆင့်ကိုဖြတ်ကျော်တုန်းကပုံတူကွဲပွားထားတဲ့ chromosome တွေဟာ2 identical daughter cell လို့ခေါ်တယ်တူညီတဲ့ daughter cell လေးနှလုံးအဖြစ်နဲ့ထုတ်လိုက်ပါတယ်အဲ့လိုထုတ်ဖို့အတွက်သူက cell ထဲမှာကြံနေတဲ့အရာတွေကနေခွဲထွက်လာခဲ့တယ်အဲ့ဒီကနေ mitosis ကိုစတော့မယ်ပထမဦးဆုံးအနေနဲ့2 identical daughter cell လေးရမယ်အဲ့ဒါပြီးရင် mitosis ကိုကဏ္ဍ၄ရက်ခွဲပြီးလေ့လာမယ် prophase, metaphase, anaphase, telophase အဲ့ဒါလေးကိုမှတ်မိလွယ်အောင်လို့ Professor Matt Anna with telephone လို့အတူကောင်းမှတ်ပါတယ် Professor ကြီးက Anna ဆိုတဲ့မိန်းကလေးကိုတယ်လီဖုန်းနဲ့တွေ့ဆုံတယ်ပေါ့နော်ဒါကြောင့်ကဏ္ဍ၄ရက်သည် prophase, metaphase, anaphase, telophase အဲ့တော့ပထမဦးဆုံးအနေနဲ့ prophase ကိုစလေ့လာမယ် prophase အဆင့်မှာ chromatin လေးတွေကပိုးပြီးတော့တင်းတင်းကြပ်ကြပ်ရစ်ခွေလာပြီးတော့ကြစ်လက်သိပ်သီးတဲ့ chromosome အဖြစ်နဲ့ထင်ထင်ရှားရှားလေးကွဲပွားလာတယ် chromosome တစ်ခုစီမှာပုံတူတဲ့ sister chromatin နှစ်ခုပါမယ်အဲ့ဒီနှစ်ခုကိုအလယ်မှာပူးထားတဲ့အရာလေးကို centromere လို့ခေါ်မယ်ပုံထဲမှာအပြာနှစ်ချောင်းဘူးဆိုရင် two sister chromatin အစိမ်းတစ်ချောင်းဘူးသည် two sister chromatin အပြာတစ်ချောင်းချင်းအစိမ်းတစ်ချောင်းချင်းဆိုရင်တော့ non sister chromatin လို့ခေါ်မယ်two sister chromatin လေးတွေကိုတွဲထားတဲ့အလဲတဲ့တဲ့ကအလုံးလေးအချိုင်လေးနေရာကို centromere လို့ခေါ်မယ်ဒီ prophase ဆိုတဲ့ mitosis ရဲ့ prophase အဆင့်မှာ nucleus envelope ကြီးကစပြီးတော့ကွဲထွက်သွားမယ်ပေါက်ပြဲထွက်သွားမယ်ဒါဆိုရင်အဲ့ဒီခုနကတော့ two sister chromatin တွဲထားတဲ့ chromosome တွေကလွတ်ထွက်သွားမယ်အဲ့ဒီအချိန်မှာ centriole လို့ခေါ်တဲ့တောက်တောက်ပြောင်ပြောင်လေးနဲ့ကျယ်လေးနဲ့တူတဲ့ ester လေးကလည်းနေရာလေးတွေ opposite end ကိုရွှေ့ဖို့အာယူလာပြီး spindle လေးတွေလည်းစထွက်လာပါပြီအဲ့ဒီချိန်မှာ centriole လေးက
အထက် centriole ကတောင်နှလုံးရှိတာကိုအဲ့နှလုံးကအထက်အောက်ဘယ်ညာတောင်မြောက်စသဖြင့်ပေါ့ opposite end ကိုရွှေ့ဖို့အတွက်စတင်လိုက်တယ်အဲ့ဒီမှာမရွှေ့ချင်နဲ့ရွှေ့ရင်းတန်းလန်းနဲ့သူတို့ကအမြင်လေးတွေတန်းထွက်လာတယ်အဲ့ဒီအမြင်လေးတွေကို spindle လို့ခေါ်တယ် spindle fiber လို့သုံးတဲ့အမြင်လေးတွေ spindle fiber လေးတွေထွက်ချလာတယ်အဲ့တော့ prophase ကဏ္ဍရဲ့အနှစ်ချုပ်အနေနဲ့မှတ်မယ်ဆိုရင် nucleus envelope က breakdown ဖြစ်သွားတယ်အဲ့တော့အထဲထဲက chromosome ကအပြင်ဘက်ကိုလွတ်ထွက်သွားတယ်အဲ့ဒီအချိန်မှာ centriole လို့ခေါ်တဲ့ ester လို့ခေါ်တဲ့ကြယ်လေးနှလုံးကဘယ်ညာတစ်ဖက်တစ်ချက်ရွှေ့ဖို့အာယူနေရင်းနဲ့အမြင်တွေတန်းထွက်လာတယ်အဲ့ဒီအမြင်ကို spindle fiber လို့ခေါ်တယ်ဒါလေးကတော့ prophase ကဏ္ဍဖြစ်ပါတယ် prophase ပြီးရင် metaphase ကိုရောက်သွားမယ် metaphase မှာတော့ centriole လေးတွေကနက်နက်ချင်းဆိုင်အစွန်းကိုရောက်သွားကြပြီအဲ့တော့အထက်အောက်ပြောမယ်ဆိုလဲအထက်အောက်ပေါ့နော်ဘယ်ညာပြောမယ်ဆိုဘယ်ညာတောင်မြောက်ထက်အောက်ဘယ်ညာတောင်မြောက်မျက်နှာချင်းဆိုင်အစွန်း opposite pole လေးတွေစီကို centriole လေးနှလုံးကရောက်သွားပြီအဲ့လိုရောက်သွားပြီးတော့သူနဲ့တွဲရဲ့ spindle fiber လေးတွေက chromosome ရဲ့အလယ်မှာရှိတဲ့ centromere လေး chromatin နှစ်ခုပူးထားတဲ့ centromere လေးနေရာမှာအဲ့ဒီ spindle လေးတွေကသွားပြီးတော့ချိတ်လိုက်တယ်ချိတ်ပြီးတော့ chromosome လေးတွေက metaphase plate လို့လည်းခေါ်တယ် equator လို့လည်းသုံးတယ်ဆဲရဲ့အလယ်တဲ့မှာတန်းစီပြီးတော့ရောက်သွားပြီ line နဲ့ဖြစ်သွားပြီအဲ့ဒါ metaphase အဆင့်ရဲ့ထူးခြားချက် metaphase အဆင့်မှာ chromosome တွေဒီ metaphase plate မှာတန်းစီသွားပြီအဲ့တော့ chromatin နှစ်ချောင်းတွဲလေးတွေရဲ့အလယ်က centromere လေးတွေမှာလဲ spindle လေးတွေကသွားပြီးတော့ချိတ်တွယ်ထားတဲ့အနေအထားဒီဒါ metaphase အဆင့်မှာ metaphase ပြီးတော့ anaphase ကိုကြည့်ရအောင် anaphase အဆင့်မှာချိတ်တွယ်ထားတဲ့ spindle တွေကကိုယ့်ဘက်ကိုဆွဲမယ်အထက်မှာရှိတဲ့ကောင်ကအထက်ကိုဆွဲမယ်အောက်မှာရှိတဲ့ကောင်ကအောက်ကိုဆွဲကြမယ်အဲ့လိုဆွဲလိုက်တော့ chromatic လေးတွေကတစ်ချောင်းစီကွဲပြီးတော့ပါသွားကြတယ်အထက်က spindle ဆွဲတဲ့ကောင်ကအထက်ကိုပါတယ်အောက်က spindle ကဆွဲတဲ့ကောင်ကအောက်ကိုပါမယ်ဘယ်ညာပြောရင်လည်းထိုနည်း၎င်းပဲပေါ့နော်ဘယ်ကဆွဲရင်ဘယ်ပါသွားမယ်ညာဆွဲရင်ညာပါသွားမယ်ပေါ့နော် opposite end မှာ chromatic လေးတွေကတစ်ချောင်းစီခွဲပြီးတော့ကြတော့ anaphase အဆင့်မှာပါသွားပါပြီအဲ့ဒါဒီ anaphase အဆင့်မှာပဲနောက် telophase အဆင့်ကိုကြည့်လိုက်ပါမယ် telophase အဆင့်မှာဆိုလို့ရှိရင်ပါလာတဲ့ chromatic လေးတွေတစ်ချောင်းစီပါလာတဲ့ကောင်လေးတွေကို ester လေးနဲ့ကတ်အောင်ထိဆွဲပြီးတဲ့နောက်မှာအဲ့ဒီ chromatic လေးတွေကို nucleus envelope အသစ်ပြန်လုပ်တယ် reform ပြန်လုပ်တယ် nucleus envelope အသစ်ပြန်လုပ်ပြီးတော့ကြတော့ nucleus envelope တွေကိုထည့်ချလိုက်ပါပြီအဲ့လိုထည့်လိုက်တဲ့အချိန်မှာ spindle တွေကလည်းပျောက်သွားပြီအဲ့ဒါဒီ telophase အဆင့်ရဲ့ထူးခြားချက်ပါအဲ့ဒီအချိန်မှာ telophase အဆင့်မှာ nucleus envelope reform လုပ်တဲ့ spindle fiber တွေ break down ဖြစ်သွားတယ်အဲ့တော့ nucleus နှလုံး chromatic လေးတွေတစ်ချောင်းစီပါသွားအဲ့ဒီဒီအနေထား centriole လေးကလည်းသူ့ဘာသာသူတစ်လုံးချင်းစီရှိပေါ့ဒီပုံစံလေးဒီ telophase ပါ telophase ပြီးတဲ့နောက်မှာတော့ဆဲက cytoplasm နှစ်ချမ်းကွဲဖို့ cytokinesis ဖြစ်ဖို့အတွက်အလယ်လေးကသိမ်းလာပါတယ်သိမ်းလာပြီးတော့တစ်လုံးစီကွဲထွက်ဖို့အနေအထားကိုအာယူလိုက်တယ်အဲ့ဒီမှာcytoplasm နှစ်ချမ်းကွဲတဲ့အချိုင်လေးမှာပေါ့နော်ဒီမှာစာရေးထားတာတော့ဂျုံအိတ်ကိုအလဲကနေပြီးတင်းတင်းကြပ်ကြပ်ပတ်ထားတဲ့ခပတ်ကျိုးလေးလိုပဲဆဲကိုအလဲဘဟိုလောက်ကနေပြီးတင်းတင်းကြပ်ကြပ်ပတ်ပြီးတော့ဆွဲခွဲလိုက်တယ်လို့ပေါ့နော် cytoplasm နှစ်ချမ်းကွဲသွားတော့ဆဲနှလုံးကွဲသွားပါတယ်အဲ့ဒီဆဲနှလုံးကွဲသွားလိုက်တော့ဆဲဟာဘဝတစ်ကိုစပါပြီဒါပေမဲ့ cytoplasm နှစ်ချမ်းကွဲတဲ့အဆင့်မှာတခုသတိထားရမှာကအပင်ဆဲဆိုရင်အပင်ဆဲမှာဆဲလူးလို့ဆဲနံရံပါတဲ့အတွက်နှစ်ချမ်းမကွဲခင်မှာဆဲလူးလို့ဆဲဟောကိုပတ်ချလဲတိဆောက်ရပါသေးတယ်တိဆောက်ပြီးပြီဆိုကံမှာနှစ်ချမ်းကွဲထွက်မယ် animal cell ကတော့အဲ့လိုမဟုတ်ဘူး
site or cell မပါတဲ့အတွက်ကြောင့်မို့လို့cell တိဆောက်နေစရာမလိုဘဲနဲ့အလယ်လေးကတိမ်ပြီးတော့နှစ်ချမ်းကွဲထွက်သွားပါတယ်အဲ့လို cytoplasm နှစ်ချမ်းကွဲပြီးပြီဆိုရင်တော့ cell ဟာဘဝအသစ်ကိုပြန်ပြီးစတင်ပြီးတော့ interphase အဆင့်ကိုဖြတ်ကျော်မယ် G1 S G2 ဆိုတဲ့အဆင့်ကိုဖြတ်ကျော်ပါမယ်ဖြတ်ကျော်ပြီးပြီဆိုလို့ရှိရင်တော့ mitosis ဆဲကွဲပွားခြင်းပြန်စပါပြီအဲ့တော့ဒီအပိုင်းရဲ့နှစ်ချုပ်အနေနဲ့ mitosis ဆဲကွဲပွားခြင်းရဲ့ prophase အဆင့်မှာ nucleus envelope breakdown ဖြစ်တဲ့ chromosome တွေအပြင်ကိုလွတ်ထွက်သွားတယ် centriole လေးတွေက opposite end ကိုရွှေ့ဖို့အတွက်တာဆူရင်းနဲ့ spindle fiber တွေစတင်ပြီးအစာပြိုးလာတယ်အဲ့ဒါပြီးတော့ metaphase မှာ metaphase plate ပြားပေါ်မှာတန်းစီသွားတယ်ခရိုမိုဇုန်းလေးတွေက equator မှာ metaphase plate ဆိုပြီးတော့တန်းစီသွားတယ် centromere လေးတွေမှာ spindle လေးတွေနဲ့ချိတ်ရက်ကလေးတွေဖြစ်နေတယ် ester လေးနှစ်ခုကလည်း opposite end မှာရောက်နေတယ်နောက် anaphase အဆင့်မှာတော့ကိုစီကိုယ့်ဘက်ကိုဆွဲကြတယ် spindle fiber ကဆွဲလိုက်တဲ့အတွက်တစ်ဖက်စီမှာပါသွားတယ်နောက် telophase အဆင့်လည်းရောက်သွားရောကိုယ့်ဘက်ပါလာတဲ့ဟာကို nucleus envelope reform အသစ်ပြန်ပြီးတော့တိဆောက်မယ်တိဆောက်ပြီးလိုက်တာနဲ့ cytoplasm နှစ်ချမ်းကွဲဖို့အတွက်အစပြုမယ် spindle တွေလည်းပျောက်သွားတယ် cytoplasm နှစ်ချမ်းကွဲမဲ့ cytokinesis ဖြစ်ပြီးသွားပြီဆိုရင် daughter cell လေးနှလုံးရမယ်ပြီးရင် cell တန်တရာဘဝအစပြန်ပြီးတော့ရောက်သွားပါမယ်အဲ့ဒါလေးကတော့ mitosis ဆဲကွဲပွားခြင်းရဲ့ခန္ဓာလေးရဲ့အသေးစိတ်ဖြစ်ပါတယ်ဒါလေးကိုလေ့လာပြီးရင်တော့ review and assessment အနေနဲ့ဒီ question လေးတွေကိုပြန်ဖြည့်ကြည့်ထားမယ်ဆိုရင်တော့မှတ်မိလောက်ပါတယ်เนาะဒါလေးကတော့အဖြေလေးတိုက်လို့ရအောင်ထည့်ပေးထားတာပါအဲ့ဒါပြီးရင် practice question လေးအနေနဲ့ဒါလေးတွေကိုစာအုပ်ထဲမှာချပြီးတော့အဖြေလေးတွေရေးပြီးတော့စဉ်းစားပြီးတော့ဖြည့်ကြည့်စေချင်ပါတယ် practice question လေးအနေနဲ့ဒါလေးတွေကိုမှတ်ထားပြီးတော့ဖြေလိုက်ပါဒါဆိုရင်တော့ mitosis ဆဲကွဲပွားခြင်းနဲ့ပတ်သက်ပြီးတော့မှတ်မိလောက်မှာပါ practice question နံပါတ်7မှာတော့ဒီမှာ match လုပ်ခိုင်းတယ်ရှင်တွဲခိုင်းတဲ့ဟာလေးပါဒါလေးကတော့မှန်တာလေးကိုခေါက်ချစ်ပေးပေါ့နော်ဒီဖြစ်စဉ်ကဘယ်အဆင့်မှာဖြစ်တာလဲ interface ဆိုတဲ့ဂျာကာလာမှာလား mitosis cell division မှာဖြစ်တာလားဆိုတာကိုဝေဖန်ပိုင်းခြားဖို့အတွက်ဇယားလေးနဲ့လေ့ကျင့်ဖို့ဖြစ်ပါတယ်ခုလိုဗီဒီယိုလေးကိုအဆုံးထိကြည့်ပေးတဲ့အတွက်ကျေးဇူးအများကြီးတင်ပါတယ်နောက်ဗီဒီယိုတွေမှာပြန်ဆုံကြအောင်နော်